ไหมไอ้เจ้าเนี่ยเราก็จะต้องนั่นเรียวเนาะจะต้องวิวิชาตายเวรหรือเทมไหมปีบะแต่เรื่องเธอไอ้ยี่ชาตินะคะชีวิตเราที่นี่แต่เดี๋ยวนี้ในสารุยามันทุกข์ปวดเนาะทุกข์จะต้องมูเลิกสาบไหมกระสุนกระสุนแกดาลีก็เมนแลนซี่อ่ะนี่เวลาแกอ่ะปะเนาะดาทีนี้ปีเนี่ยตะตองมาอูอ่ะสุดวางดาริเวยเนี่ยตะตองเนี่ยเตียติติกงแกบาไอ้แกดาဆိုလို့ရှင်อูรุเยดุรุส่งมันนี่โซลงไล่จ่ายอ๋อเนาะ Let's go อูรุดิเปยยาลีนี่โกตีไล่ပါมั้ยအဲ့လိုမျိုးလေးထိလိုက်ပါမယ်။ပဲပြားလေးတွေကိုရေစိမ်ပါမယ်။တခါတည်းရေထဲမှာအရသာဝင်သွားအောင်လို့ဦးတို့နနွေးမှုနဲ့စားကိုရေထဲရင်ထည့်လိုက်ပါမယ်။တချို့ကြတော့ဒီပဲပြားကိုစားရဲနနွေးရဲနဲ့ပို့ပြီးတော့ရေထဲစိမ်တာရှိရဲအဲ့ဟာကြတော့ပို့ရင်းနဲ့ပဲပြားနူးညံ့တော့ပြဲတာပဲ့တာဖြစ်မှာဆိုလို့ဦးကရေထဲမှာဆက်ပြီးတော့မှပဲပြားကိုစိမ်တာပါ။ဦးတို့ဒီသားတို့ကိုရေစိမ်လိုက်ပါမယ်။ဦးတို့ဒီရေစိမ်ထားတဲ့အသားတို့လေးတွေကိုတခါတည်းအရင်ညှစ်ပြီးတော့ဒီဘက်မှာပြန်ဖယ်ထားလိုက်ပါမယ်။ဦးတို့ဒီငုံလေးတွေကိုပြုတ်လိုက်ပါမယ်။ပဲဝယ်လို့ရှိရင်တထောင်ဖို့နှလုံးမဲ့ရမှာဆိုလို့ငုံဥပြောင်းဝယ်တာပါဒီချက်ကြီးလေးရေအကုန်လုံးငုံဥမဟုတ်ပဲနဲ့ဘဲဥနဲ့ပြောင်းချက်လည်းရပါတယ်ငုံဥလေးတွေကိုဒုတိယအကြိမ်အရသာဝင်အောင်ထပ်ပြုတ်ပါမယ်ပထမငုံဥပြုတ်ထားတဲ့ရေထဲမှာထပ်မပြုတ်ပါနဲ့ဘာလို့လဲဆိုတော့ငုံအမေကြီးရဲ့အညစ်အကြေးတွေကငုံဥအရသာပြုတ်တဲ့အစင်မှာပါနေပါအောင်မှာပေါ့နော်အဲ့တော့ဒါရေအစ်စ်အတန့်ကိုထပ်ပြုတ်ထားတာပါတကြဘိုးခောက်ရဲ့နက်နက်ပွင့်လေးတွေရဲ့ကိုဒီထဲထည့်လိုက်ပါမယ်တကြားညို့တစုံထည့်လိုက်ပါမယ်ပဲငံပြားရဲ့အနောက်ပါဒီဟာကတော့ပဲငံပြားရဲ့အကြည်ပါဟင်းခတ်မုံဇွန်ပြားလေးနဲ့လိုလေးထည့်လိုက်ပါမယ်အာလူးလေးတွေကိုအလဲကနေဓာရပေးပြီးတော့ပြုတ်လိုက်ပါမယ်ဦးဓာရပေးထားတဲ့အရာလေးကိုထင်းထင်းရှားရှားမြင်နေရပြီဆိုလို့ရှိရင်တစ်ခါရေးထုတ်ပြီးတော့ခုံခွာလိုက်ပါတော့မယ်အဲ့တော့ဒီယုံပတိသည် AKA ရှော့ရှော့သည်ပြုတ်ပါမယ်ဒီတသားထုတ်ကလေးတွေကိုလည်းအရင်ဆုံးကြို့ပြုတ်လိုက်မယ်ပေါ့နော်ကျမကြီးတို့အရေးကြီးပါတယ်အိမ်မှာလှုပ်စားလို့ရှိရင်ပြုတ်ပြီးမှထိုးပြီးတော့စားပါအဲ့ငဖယ်ထောင်းပါမယ်ဒါငဖယ်ကထောင်းတော့ထောင်းနာပြီးသားပေါ့နော်ဒါပေမဲ့ဦးကနည်းနည်းကုတ်ပြီးထပ်ထောင်းပါမယ်ဒီထဲဦးတို့စားလေးနည်းနည်းထည့်ပါမယ်အရသာမဟုတ်နည်းနည်းထည့်ပါမယ်ဦးတို့ဒီထဲကိုကျွတ်ဖြူနည်းနည်းထည့်လိုက်ပါမယ်နန်းနန်းမင်းလေးပါနည်းနည်းထည့်လိုက်ပါမယ်နန်းနန်းမင်းမကြိုက်တဲ့လူတွေဆိုမထည့်လို့ရပါတယ်ပဲပြားလေးတွေကိုကြောလိုက်ပါတော့မယ်။ရေခါနော်ရေခါဒီမှာထည့်ပါ။ဒီဟာရေစိမ်နာတာအောင်မှာတန်းကြော်ရဆိုတော့နည်းနည်းတော့ပေါက်နိုင်တယ်။သတိထားပြီးတော့ပဲကြည့်ကြက်ကြော်ပေါ့နော်။ဥရငဖယ်လေးကြီးကြောလိုက်ပါမယ်။ဥရဒီမှာအသေးချာထောက်ခံထားတဲ့အသားစုလေးတွေကိုကြောပါမယ်။ဒီနေ့900နဲ့ဝယ်ခဲ့တဲ့ဒီငရုတ်နှစ်ကလေးထည့်လိုက်နော်ရေလေးနည်းနည်းထည့်လိုက်မယ်နော်ပြင်ကြိုပါမယ်ဇွန်လေးနဲ့ငွေပါမယ်ဒါဆိုလို့ရှိရင်ဦးရဲ့ငရုတ်စီလေးကိုဒီမှာရေလေးနဲ့အသေးချာလေးကြိုပြီးသွားပြီပေါ့နော်အချင်းဆက်ဆက်ပါတော့မယ်ဦးတို့ဒီငရုတ်စီနှစ်လေးထည့်လိုက်ပါမယ်ပြီးတော့ဦးတို့ဒီ tree fruit ကဒီမကြီးထညက်အနှစ်ပေါ့နော်ဒါကအာသူတို့အချို့ဒါပုံမှန်ရတာပေါ့နော်ဒါလေးသုံးပါမယ်ဟိုတလောတွေကလက်ဆောင်ရထားဆိုတော့ဒီနေ့တော်တော့မရတော့မကြီးနဲ့လည်းမွဲလာနိုင်တာနဲ့ဒါလေးသုံးလိုက်ပါမယ်ဒါလေးကကြတော့ထညက်ပါပြီလားဆိုတော့ဥရောဒီမှာမကြီးသီးတစ်ခါထညက်တစ်ခါတသက်ဝဲစရာမလိုတော့ဘူးပေါ့နော်လူမျိုးစုနဲ့နှစ်စုံထည့်လိုက်ပါမယ်ကြည့်တာဆိုလို့ရှိရင်ဥရောဒီချင်းလေးကိုစားရဲဟင်းခတ်မုံရင်ထည့်လိုက်ပါမယ်ဒီရောဥရောစက်သူမြူထည့်လိုက်ပါမယ်ပြီးတော့အဆက်အရသာအတွက်ငရုတ်သီးနုနုစင်နာလေးလည်းထည့်လိုက်ပါမယ်အမွှေးနဲ့အတွက်နန်းနန်းပင်နုနုစင်နာလေးလည်းထည့်လိုက်ပါမယ်ကြည့်တာဆိုလို့ရှိရင်တော့ပြည့်ပြည့်နဲ့နဲ့အရသာရှိတဲ့အချင်းလေးရပါပြီရပါတော့မယ်ပထမဦးဆုံးငုံတော်တော်လေးစားလို့ကောင်းတယ်သူ့အရသာကြီးပဲစားကြည့်ပါမယ်ငုံကိုဒီတိုင်းချက်ပြီးတော့လေဘူးလေးနဲ့တင်တာဦးအောင်ကောင်းတယ်တော်တော်လေးကောင်းတယ်သားလူကြော်ပါဦးကရိုးရိုးပွားပွားကြီးထက်စားလို့ရှိရင်ဒီလိုမျိုးကျွတ်ကျွတ်ကလေးကြော်တာကိုပူကြိုက်တယ်
အချင်းရတော်တော်လေးကောင်းတယ်ဆက်ဆက်ကလေးနော်သူကမကြီးနေမှနေတခါရဲထညက်ပါပြီးသားဆိုတော့ဦးထညက်လည်းထကြိုထဲ့စရာမလိုတော့ခါတိုင်းလုံနေကြထက်ပိုလွယ်ပြီးတော့ဘရသာလေးကခါတိုင်းလိုပဲရန်ကောင်းပါတယ်ဘဖဲစားပါမယ်နာနာမင်းမကြိုက်တဲ့လူတွေအတွက်တော့ဦးရဲ့ငဖဲကြောကလုံးဝနိုင်မယ်ပဲပေါ့နော်ဘာလို့လဲဆိုတော့နာနာမင်းထဲ့တာဒါပေမဲ့ကြိုက်တဲ့လူတွေအတွက်ကြောတော့တော်တော်လေးရသာရှိရဲကောက်လိုက်တာနဲ့အထက်ကနာနာမင်းမှွေးပြီးတော့ပြောရဟာပါမယ်တို့လူတိုင်းညာပဲပြကြောအရသာမျိုးပဲပေါ့နော်။ဒါပေမဲ့အချင်းကောင်းတော့ဒါလူလဲစလို့ကောင်းပါလား။အားလုံးစပါမယ်။အခွားသေးနဲ့အဆုံးသတ်ပါမယ်။ဒုတ်ထိုးစားလို့ရှိရင်အကျင့်ရလေ။တခြားဒုတ်ထိုးတွေအကုန်လုံးစားပြီးသွားတော့မှတခွားသေးကိုနောက်ဆုံးမှစားရလို့အာရှင်းရှာရှင်းသဘောမျိုးပေါ့နော်။recipe 2 season ကဒီနေ့တော့ဒီလောက်ပါပဲနောက်ပတ်တင်မှာဥပဘာလေးတွေချက်ကြအောင်လဲဆိုတော့ recipe 2မှာဆက်ဆောင်ကြည့်ပေးလို့ရပါတယ်အားလုံးပဲတာတာအော်ဒီနေ့အကြိုက်ဆုံးကဒီငုံနဲ့ငဖယ်ပါဒါဒီနေ့ရဲ့ champion လေးပါတာတာ